ဒီနေ့တော့ mobile video editing အပိုင်းခွန်ကိုစပြီးတော့လုပ်ပါမယ်မစခင်မှာအရင်သင်ခန်းစာလေးတွေကိုတေချာလေးလိုက်ကြည့်ပြီးလိုက်လုပ်ထားတယ်ဆိုရင်ခုနောက်ပိုင်းနေရခတ်မှာ AI မခတ်တော့ဘူးဘာလို့လဲဆိုတော့ဒီရှိသမျှတက်တွေကိုတစ်ခုချင်းစာရွတ်သလိုရွတ်ပြီးတော့ဘယ်ဟာပါအဲ့လိုလုပ်ပြီးတော့အဲ့လိုလုပ်ဖို့ပြောပြသွားတာထက်စားလို့ရှိရင်ဒီအလုပ်လုပ်နေရင်လည်းတစ်ခုကိုအသုံးပြုသွားတာကိုသဘောတူဥပမာကိုကဒီ fade in fade out သုံးမယ်ဆိုအဲ့ fade in fade out ကိုပါဇက်ကနေပြောပြီးတော့မှတ်နေတာနဲ့ဆိုင်ရင်လုံနေတန်းတန်းနဲ့အဲ့ဒီပါတဲ့ feature လေးကိုအဲ့ဒီတက်ကိုမှတ်ထားပြီးနောက်ထပ်ဗီဒီယိုနှစ်ခုသုံးခုလုံးမှာတွားပြီးတော့ထုတ်လိုက်မယ်ဆိုရင်ဒါသူ့အတူ auto မှတ်မိသွားအပေါင်းနှိပ်မယ်နှိပ်ပြီးတော့ new project တွားမယ်တွားပြီးတော့ဗီဒီယိုဒီနေ့တော့ဗီဒီယိုလုံးမှာပြတော့ဗီဒီယိုကိုယူလိုက်မယ်ဗီဒီယိုနဲ့တက်ပုံနဲ့ပေါင်းလိုက်မယ်ပြီးတော့ဒီအပေါ်မှာစသဦးဆုံးအမြဲပြောခဲ့သလိုပဲဒီမှာကအတန်လိုင်းစာလိုင်းရုပ်ပုံလိုင်းဗီဒီယိုလိုင်းဒါတော့စပီကာဆိုထားပါတော့ငါဒါပြီးပြီဆိုလို့ရှိရင်အဲ့ဒါပြီးပြီဆိုလို့ရှိရင်နော်အတန်နောက်မှထည့်မယ်အတန်ကိုနောက်မှထည့်မယ်တော့လေကိုကသူ့အဖြတ်တောက်လုပ်ဖို့အတွက်ကိုလိုချင်တဲ့နေရာကနေပြီးတော့ဖြတ်မယ်ဥပမာဗီဒီယိုဒီလောက်မှရှိတယ်ဒီကလစ်လောက်မှကိုကြိုက်တယ်ဆိုရင်သူ့ကိုအရင်ဆုံး select ယူပြီးပြီးဒီအောက်မှာ splitter ဆိုတာရှိတယ်ဒီက split နဲ့ဖြတ်မယ်တစ်ခုရရတာဆိုရင်တစ်ခုစီရသွားအဲ့တော့ဒီပိုင်းကိုကျွန်တော်ဒီဟိုသွားလိုက်ဒီခုနဒီ plus sign လေးမှာရှေ့ရဒီဟိုဗီဒီယိုဘယ်လိုလဲ footage တိုးလေးအဲ့ဒီမှာတစ်ချက်ရှိသေးတယ်ဒီမှာခုလောလောဆယ်သူရှေ့တိုင်း original တိုင်းပဲထားလိုက်ထိတ်ဆုံးမှာအပေါင်းလေးကိုလာလိုက်ပြီးရင်ဒီမှာလည်းအများကြီးပါပါတယ်တော်တော်များများအောက်မှာဆို black ပါမယ် white ပါမယ် black ပါမယ် white ပါမယ် vertical ပါမယ် horizontal ပါမယ်၄ခုကိုကြက်တဲ့တစ်ခုယူလိုက်တော့ black and white ဆိုတော့ horizontal ယူလိုက် horizontal ရေးပြီးတော့တက်လာပြီးရင်ဒီ transition ထည့်ဖို့အတွက်ခုနအဲ့နေရာမှာတော့သူကဒီကောင်ကဘာလို့မရလဲဆိုတော့သူထိတ်ဆုံးမှာကြတော့ဘာဖြစ်လို့၄မျိုးပဲပါလဲဆိုတော့သူက black ရယ် white ရယ် vertical horizontal ရယ်အဲ့ဒီ၄ခုပဲပါတာအဲ့ဒါပေါ့ဒီမှာကduration ကသူကကိုစိတ်ကြိုက်ထားလို့ရတယ်လို့ဖြည်းဖြည်းလေးလာမလားမြန်လာမလားဆိုကိုစိတ်ကြိုက်ထားလို့ရတယ်ဒါဆိုရင်လုံးဝမြန်သွား flat ဆိုဖြစ်သွားမှာအဲ့ဒါနည်းနည်းလေးကြာရင်ဖြည်းဖြည်းချင်းလေးကိုစိတ်ကြိုက်ထားကိုတစ်လောက်ပဲထားလိုက်သူကဘယ်လိုလဲကဲ့ရဲ့ထိတ်မှာပဲပါတာဆိုတော့ကျတော့ click ရဲ့ထိတ်မှာထဲမှာဖြစ်တဲ့အတွက်ဒီဘက်နန်းဆိုလို့ရှိရင်ဘာမှမထည့်ဘူးဒါဆိုသူ့အဲ့တိုင်းပဲဒါကိုထည့်ခြင်းနဲ့ထည့်လို့ရတယ်ဒီ၄မျိုးစဦးဆုံးဖြစ်တဲ့အတွက်၄မျိုးပဲပြီးထားတာအဲ့တော့နောက်ကလေးတွေမှာကြာရင်ဟို transition ထည့်လို့ရတယ်ဒီမှာ matic ပါမယ် effect ပါမယ်အများကြီးပဲလကားရတဲ့ဟာသုံးပေါ့လကားမရတဲ့ဟာမသုံးနဲ့အဲ့တော့ဒီမှာလာမယ် black ပါမယ် white ပါမယ် zone 1ပါမယ်ပြီးရင် zone 2အစရှိသဖြင့်ကိုစိတ်ကြိုက်ပြောင်းလို့ရတယ်ပြီးရင်ကျွန်တော် desert သဘောကျ desert ရယ် shake ရယ်ဒီမှာအများကြီးပဲဒီပြီးရင် shake မှာ shake 1မှာပို့တဲ့ရှင်၄မျိုးစီပါတယ် shake 2ပြီးဒီမှာ light ကကြတော့အဲ့ဒီပုံစံမှာအဲ့ဒီမှာလည်းဒီ duration လေးတွေမှတ်ထားလိုက်ဘာလို့လဲဆိုတော့ဒီ duration ကဒါအများတန်းသုံးနေရမှာဆိုအဲ့လေးသတိထားလိုက်ပါအမှန်တော့တိုးလျှော့လိုပို့လျှော့ပါပဲပြီးရင်ဗလားပါမယ်ဗလားလည်းတူတူပဲတစ်ခုချင်းစီသုံးကြည့်ပါတူတူပါပဲအများကြီးပဲနောက်ကျမှဒီလိုလိုက်ပြီးတော့ပြောပြမနေတော့ဒီမှာလည်းတော်တော်ဆုံးတယ်ပြီးရင်အဲ့တော့ဒါနန်းထားလိုက်မယ်နန်းထားပြီးတော့ဘယ်အောင်ထားမလဲဆိုကျွန်တော် dissolve သဘောကျတယ် dissolve သဘောကျတော့ dissolve 40ထားလိုက်3လောက်ထားလိုက်ပါ okayဒါဆိုရင်တော့ဒီ slide ဗီဒီယိုရှိတဲ့ဟိုဖြစ်တဲ့အချိန်မှာဒီလောက်မှထားလိုက်မယ်ဒီကနှေးကျင်တယ်ဆိုလို့ရှိရင်ပြန်သွားပြီးတော့သူညံညင်းနေဆိုဥမာ2လောက်ပဲထားတယ်2လောက်ဆိုတော့လောအဲ့လောက်သွားမှာပဲအဲ့တော့တစ်ချက်ပြန်ကြည့်မယ်ပလေးလိုက်မယ်သူကအဖြူထဲမှာတော့အရင်မသိတာဘာမှမဖြစ်ရပြီးရင်နောက်တော့ဒီနားလောက်ကကလစ်တစ်ခုတစ်ခါထပ်ခွဲလိုက်မယ်သူ့ကိုယူထားပြီးတော့ split လုပ်လိုက် split head လုပ်ပြီးတော့အမှအဲ့ဒီကိုသွားပြီးတော့ဒီမှာ effect ထည့်လို့ရတယ် effect မှာကိုကြိုက်တဲ့ effect zoom in ပါမယ်zoom out ပါမယ်ရနိုင်တဲ့ဟာလေးကိုသုံးကြည့်လိုက်ပေါ့တော်တော်ဆယ်ဒီမှာ base ရ match ရ effect ဆိုပြီးတော့မှအဲ့ဒီမှာအလဲမှာသွားလိုက်မှသွားပြီးတော့အလဲကိုသွားပြီးတော့ကိုကြိုက်တဲ့ဟာဒီပြားကောလေးသဘောကျတယ်ဒါလေးဆိုင်သူလောက်တော့မဆိုtrigger ဒီမှာအစားအဆုံးရှိပါတယ်ဒီကနေရာဟောပါပဲကိုသုံးကြည့်လိုက်ကိုလှုပ်ချင်တဲ့ဗီဒီယို clip ကို select ပေးပြီးတော့ click လုပ်နောက်ပြီးရင်ဒါမှဖြတ်ပြီးတော့ click လုပ်ပြီးရင်အဲ့မှာ transition ထည့်ဖို့အတွက်ဒီမှာကိုကြိုက်တဲ့ဟာတော့ထည့်လို့ရတယ်အများကြီးပဲပါတယ်ပြည့်စဲဒီအတုံးလေးတွေဖြစ်မှာအဲ့ဒါဒီလောက်ဆိုလောလောဆယ်ဒါဗီဒီယိုမှာတော်ပြီဆိုပြီးတော့ပြီးတော့သူ့ slide ကိုတော့ပြင်ဒီမှာ key frame ပေးလို့ရတယ်နှိမ့်နေတန်းနဲ့ဥမာ undo
ဆိုလို့ရှိရင်ဒီဘယ်ဘက်တောင်မှမြင်redo ဆိုရင်ကိုပြန်ကြည့်ကျင်တယ်ဆိုရင်ညာဘက်ကဟာအဲ့တော့အဲ့ဒီ clip ကို select ပေးလိုက်အဝါလေးဝင်လိုက်ဆိုတော့ keyframe ပေးခြင်းပေးလို့ရတယ်တခုပြီးရင်အဲ့တော့ keyframe ပေးပြီဆိုတော့လည်းအဲ့ဒီ keyframe နှစ်ခုကြားမှာကိုကျက်ကိုတစ်ခုသွားပြီးတော့လှုပ်ရှားလို့လှုပ်လို့ရတာပေါ့ပြီးတော့ကိုပြင်ခြင်းတဲ့ clip ကိုဓာတ်ပုံပဲဖြစ်ဖြစ်စာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီကိုပြင်ခြင်းတယ်ဆိုလို့ရှိရင်ပထမဆုံးသူ့ကို select ပေးတာပေါ့ select ပေးရဆိုအဝါလေးဖြစ်သွားအောင်ဟိုသူပုံမှန်တိုင်းဆိုဒီမှာသူဟို timeline indicator မရှိတဲ့နေရာဆိုအဖြူလေးဖြစ်သွားမှာဒီဘက်ချမ်းမှာအဖြူလေးဖြစ်သွားတယ်အဲ့တော့သူ့ကိုဒါဆိုရင်ဒီမှာ selection ဝင်နေပြီဆိုတော့ပေါ့အဲ့တော့ကိုလှုပ်ချင်တဲ့ video clip တစ်ခုမှာ select မှတ်လိုက်မှတ်ပြီးဒီမှာ duplicate ဆိုရင်ပေါ်မှာဒါဆိုနှစ်ပိုင်းဖြစ်သွားတယ်အဲ့ဒါကိုပြန်ဖြတ်ချင်တယ်ဆိုလို့ရှိရင် duplicate ပေါ်မှာအဲ့တော့ select ပြန်ပေးပြီးရင် delete ကိုနှိပ်လိုက်ပြီးပြီဆိုလို့ရှိရင်ဒါ video ရတယ်လောက်ဆိုပြီးတော့ဒါပေမဲ့ပြီးသွားပြီဆိုတာကဒီဘယ်လိုပြောလဲဆိုတော့အမှ trim လုပ်လို့ရမယ်အတူတူပဲ